အားလုံးပဲမင်္ဂလာပါရှင် Foodie Kit ကနေကြိုဆိုလိုက်ပါတယ်ဒီစတော့ဆန်လေးကတော့ပေလမ်းမှာ Lotte Hotel တလွာမှာရှိတဲ့မူကွမ်းကွာဆိုတဲ့ Korean စတော့ဆန်လေးကိုရောက်ရှိနေရပဲဖြစ်ပါတယ်ဒီဟင်းပွဲလေးကတော့ဂျိုဆွန်ခက်ကဘီရင်တွေကိုစသားတဲ့အနေနဲ့စားတဲ့ဟင်းပွဲလေးပဲဖြစ်ပါတယ်ရှင်။ဒါလေးကတော့ vegetable set လေးပဲဖြစ်ပါတယ်။ပြီးဒါလေးကတော့ no sample လေးပဲဖြစ်ပါတယ်။ပြီးဒါလေးကကြတော့ side dish လေးပဲဖြစ်ပါတယ်ရှင်။ဒါလေးကတော့ကြက်ဥပေါင်းလေးပဲဖြစ်ပါတယ်။ပြီးရင်ဒါလေးကကြတော့ potato pancake လေးပဲဖြစ်ပါတယ်ရှင်။ပြီးရင်နောက်တစ်ခုထူးဆန်းတာကလေဒါကကြတော့ tteokbokki ဒါပေမဲ့ tteokbokki ကိုမှသူများဆိုအသားတွေပိုင်းနဲ့လုပ်တယ်ဒါပေမဲ့ဒီ tteokbokki ကိုကြတော့ seafood တွေအများကြီးနဲ့လုပ်ထားတာပဲဖြစ်ပါတယ်ရှင်ပြီးရင်ဒါကကြတော့ pork belly ပဲဖြစ်ပါတယ် pork belly ဆိုရင်ခေတ်ကအရန်ကြိုက်တာခေတ်ရဲ့ဒုတိယ favorite food လို့တောင်ပြောလို့ရတယ်ပြီးရင်ဒါကကြတော့ stir fried baby octopus လေးတွေပဲဖြစ်ပါတယ်ရှင်တော့နဲ့ dress ဖို့အတွက် channel လေးလည်းချပေးထားပါတယ်เนาะပြီးရင်ဒါကကြတော့ seaweed bibimbap ပဲဖြစ်ပါတယ်ရှင်။ဟုတ်ကိုကိုစားရတယ်။ kimchi စားလို့အရင်ကောင်းနေတယ်။တော့ဒီလေးစားကြည့်။ rice cake လေးကလုံးဝနူးညံ့နေရပဲ။လုံးဝမာနေရမျိုးမရှိဘူးเนาะစားလိုက်တာနဲ့လက်ထမအရှိပြောသွားတာ။အရင်ကောင်းပါရှင် fish cake လေးလည်းပါပါရဲ့။ဒါကြတော့ဂုံးပဲဖြစ်ပါတယ်ရှင်ဂုံးလည်းအကြီးတွေထည့်ပေးထားပါတယ်ရှင်ဒါလေးကတော့ roast salmon လေးပဲဖြစ်ပါတယ် roast salmon လေးကလည်းချိုချိုစိတ်စိတ်လေးနဲ့စားလို့အရန်ကောင်းပါတယ် pork belly ကအရန်စားချင်နေပြီဖြစ်တဲ့အတွက်စားလိုက်ပါမယ်kimchi လေးကလည်းနွေးနွေးလေးနဲ့အရင်စားလို့ကောင်းပါရဲ့ရှင် fresh လည်းဖြစ်ပါရဲ့ရှင်အခုခေတ်ကဒီ Korean တွေစားသလိုမျိုးဒီ pork belly ကိုဒီ salad ထဲထည့်ပြီးတော့လိပ်ပြီးစားပြပါမယ်နောက်တစ်မျိုးခက်စားပြမှာတော့ဒီကျုပ်ဘောင်လေးပဲဖြစ်ပါတယ်ရှင်။သူအမွှေးလေးလည်းထောင်းမှွေးနေရပဲ။သူအရသာအကြောင်းသိစိတ်လေးနဲ့စားလို့ကောင်းပါရဲ့ရှင်။အခုခေတ်က baby octopus နဲ့ထမင်းကိုစားပြမှာပဲဖြစ်ပါတယ်။ဟုတ်အရင်ကောင်းတယ်အော်တော့မက်အသားလေးလည်းမြင်းရနေရပဲဒီ side dish တွေအကောင်လုံးကအရန် fresh ဖြစ်ပါတယ်စားလို့လည်းအရန်ကောင်းပါရဲ့ရှင်သူက vegetable set ဆိုတော့အသေးရကတော့စုံစုံလင်းလင်းပါပါရဲ့ရှင်ဒီကကောင်းလည်း seafood ရလည်းအကုန်အကြီးကြီးပဲဘယ်လိုလဲတော်ကြီးရဲ့အကြီးလုံးတွေကိုထည့်ပေးထားတာပေါ့ဝိတ်တချီဆုံးစားကြပါဦးအရသာကျတော့ပြစ်ကလေးနဲ့ကွာဆိုအရင်လည်းမငံဘူးဆိုတော့စားရတာအနေရောပါပဲရှင်ကိုရီးယားကိုသွားစရာမျိုးတော့ပါဘူးနော်ခေတ်ကတော့အခုကိုရီးယားရောက်နေပါပြီအခုခေတ်ကဒီ potato pancake လေးကိုစားပြမှာပဲဖြစ်ပါတယ်
ဆက်ကြည့်ပါဦးမယ် hash brown ကိုအရသာမျိုးဒီ potato packet က potato ရတာလည်းစိတ်နေရတယ်ဒီကတော့ဒီပတ်လေးစားလိုက် potato packet လေးစားလိုက် tteokbokki ရေ pork belly လေးစားနိုင်နေရဲရတာတွေတိုးနေရော is stay there တက်ကအခုစားကောင်းကောင်းနဲ့စားနေရစကားရအောင်ခင်မပြောနိုင်ဘူးရှင်အရှမ်းစားလို့ကောင်းပါရဲ့ရှင်ဒီဟင်းပွဲအကုန်လုံးကဒီဗီဒီယိုလေးကိုခေဒီလောက်ပဲအဆုံးသတ်လိုက်ပါတော့မယ်ရှင်ဒီဟင်းပွဲလေးတွေကိုဆက်ပြီးတော့လည်းဆက်လိုက်ပါအောင်မယ်ပရိသတ်တွေအားလုံးနောက်ဗီဒီယိုတွေမှာလည်းခေဘယ်လိုမျိုးရေးစားမယ်ဆိုတာကိုလိုက်ပါကြည့်ပေးကြပါအောင်ရှင်ပါအားလုံးကျေးဇူးတင်ပါတယ်